ဒီနေ့မှာတော့ Smart Education 𝗲𝗬 Academy ရဲ့ PTE Preparation Class မှာဘယ်လိုအားသာချက်တွေရှိလဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ်။ Group Class တစ်ခုဖြစ်တဲ့အတွက်အခြား student တွေရဲ့မတူညီတဲ့ ideas တွေကိုရရှိနိုင်တာမို့ practice လုပ်တဲ့အခါမှာအထောက်အကူဖြစ်နိုင်ပါတယ်။အခြား student တွေရဲ့ကောင်းတဲ့အချက်အားသာတဲ့အချက်တွေကိုအတူယူပြီးတော့မိမိကိုယ်ကို improve ဖြစ်အောင်လေ့ကျင့်လို့လည်းရပါတယ်။ Group class ဖြစ်ပေမဲ့လူဦးရေအနေငယ်သာလက်ခံတာဖြစ်တဲ့အတွက်ကြောင့် student တစ်ယောက်ချင်းစီကို individual attention ပေးပြီးတော့သင်ကြားပေးပါတယ်။အကယ်၍မိမိကမအားလပ်လို့အတန်းပြတ်တာမျိုးရှိတဲ့အခါမှာလည်း class recording တွေကိုပြန်ကြည့်ပြီးတော့လေ့ကျင့်လို့ရပါတယ်။ Smart ရဲ့ PTE class မှာတက်ရောက်တဲ့ကျောင်းသားတစ်ယောက်ချင်းစီတိုင်းအတွက်ဘယ်အချိန်မဆိုဝင်လေ့လာနိုင်မဲ့ student portal account တစ်ခုစီရရှိသွားမှာဖြစ်ပါတယ်။တင်ကြားပေးမယ့်ဆရာကတော့2021 ကလေးက Smart Education 𝗲𝗬 Academy ရဲ့ PTE class ပေါင်းများစွာကိုတင်ကြားပေးနေပြီးတော့ student တွေရဲ့ target score ရရှိအောင်လေ့ကျင့်ပေးခဲ့တဲ့ဆရာညိုမင်းလွင်မဲဖြစ်ပါတယ်။ဒါကြောင့်မို့ Smart Education 𝗲𝗬 Academy ရဲ့ February 9 ရက်နေ့မှာဖွင့်လှစ်မဲ့ PTE Preparation Class ကိုအမြန်ဆုံးလာရောက်အနံဖို့တိုက်တွန်းလိုက်ရပါတယ်နော်။ Smart Education 𝗲𝗬 Academy ရဲ့ PTE Preparation Class ကိုစိတ်ဝင်စားရဆိုရင်တော့ဖုန်းနံပါတ် 781-538-010 ကိုဆက်သွယ်မေးမြန်းနိုင်တယ်လို့ Page Messenger ကနေလည်းစုံစမ်းမေးမြန်းနိုင်ပါတယ်။အဆုံးထိကြည့်ပေးတဲ့အတွက်အားလုံးကိုအထူးကျေးဇူးတင်ရှိပါတယ်ရှင်။